영화기회영화기회아호텔에아나이디나고고고빠옹야두냐라빠비요마까옹리노고호벳레마까옹디벳레마까옹야오아디요지베고고예양옌양송소아핀샤베샤아나루아나루소레아나루레투레디야마솜시에까옹리소라솜시에까옹리소솜야마소ဒီစားလေကြောင်းလေကြီးကြောင်းကလည်းရှမ်းများတယ်ဘုနဲ့သမီးနေရလို့ကြိုက်တာကြိုက်ရလို့တပတ်တော့ခံမှာမဟုတ်ဘူးအဲ့လိုအကိုစောင့်ရတယ်အကိုအရှိရာကြီးစားရလို့စောင့်အဲ့လိုပဲသူတို့လည်းလိမ့်ဖေးလိမ့်ဖေးနေပဲငါတန်ခံရတာပဲဘာသာဖြစ်လာမယ်လို့ကတော့ဒီလိုမျိုးတွေကလုံးဝမဖြစ်နိုင်ဘူးရမှာမဟုတ်ဆွဲဆောင်နေမှာဘာသာမှာမဟုတ်ဘူးဒါကလူတွေဘေးတစားကြီးနေတယ်အဲလောင်းမယ်နော်အဲ့လောက်မကန့်နဲ့အာဒီနေ့ကတော့ကျွန်တော်တို့ဒီစီးဆိုတဲ့ကားလေးပေါ့နော်အဲဒီကားလေးကိုကျွန်တော်တို့ကြိုက်ကြံပြန်မှာစပြီးတော့ဂရဝက်ပေးရပါဟုတ်ပရိသတ်တွေအတွက် surprise ပေါ့နော်နောက်ပြီးတော့အဲတခါမှမတွေ့ဘူးတဲ့အတွဲဖက်ဆန်၄ယောက်ပေါင်းထားဆိုတော့ character တော့တနာမပြောချင်သေးပါဘူးဟုတ်ကျုံပေါ်ရောက်မှာပဲပေါ့နော်ပရိသတ်ကိုဆက်ပြခြင်းပါတယ်ဟုတ်ဒါဆိုအရှိရာကာရက်တာနဲ့မတူတဲ့ပုံစံတမျိုးလည်းမဟုတ်ထွက်လာမှာအဲအဲ့လိုပဲပေါ့ကွဲတဲ့ character တစ်ခုဖြစ်မှာပါဟုတ်အဲအဓိကကသာဇက်ကားတကားပေါ့နော်အဲရွေးပြီဆိုရင်အမြင်နဲ့ challenge တစ်ခုဖြစ်တဲ့ဟာမျိုးလည်းအမြင်ရွေးရပေါ့အဓိကတော့အဲချပြတဲ့အခါမှာပရိသတ်ကဆွဲကြံတဲ့ဟာမျိုးပေါ့နော်အဲပြီးတော့ character မထက်အောင်ပေါ့အဲ့လိုမျိုးလေးတွေရွေးဖြစ်ပါရဲ့ရှင်ဟုတ်နာရိုက်ချင်တဲ့ဇက်လေးတွေပါညာတွေ့ဆိုနာဒီနာရဲ့အခုရိုက်နေတဲ့အကိုကြီးနောက်ပြီး producer ရဲ့ director ကြီးပေါ့နော်အဲအခုဆိုဒီ director ကို PK ပေါ့နာနဲ့ဒါအရှိမတကားပြီးဟာ၃ရက်၄ရက်လောက်ပဲရှိသေးတယ်သူနဲ့တကားပြီးအခုနာနောက်တကားပေါ့နော်အဲ့တော့ဒါအဲ့တော့သူဆိုလည်းတနာမှာရှိရဲ့ own story ရေရှိရဲ့အဲ့တနာသူ voice နဲ့ recording လုပ်ပြီးပြောထားတယ်။သူကအဲ့ဒါတွေအကုန်လုံးကိုအသေးချာပြန်ချပြီးတော့ပေါ့နော်ဇက်ညုံးဆက်နဲ့တွေ့ပြီးတော့ပြန်ပြီးတော့အပြန်ရိုက်တဲ့ဟာမျိုးတွေရှိရဲ့ပေါ့။အဲ့တနာမှာလည်းတနာတိုင်ရိုက်ရှင်တဲ့ဇက်မျိုးတွေရှိရဲ့ own story ရေရှိရဲ့အဲ့လိုမျိုးပေါ့တခါကြီးကြရဲ့ဝတ္ထုဖတ်တယ်ဖတ်ပြီးတော့တွေ့ရဲ့ဇက်အဲ့ကိုနဲ့ like တယ်လို့ထင်တဲ့ဇက်မျိုးဆိုရင်တခါရဲ့ဝယ်တနာကဝယ်ထားတဲ့ဇက်တွေရှိရဲ့ကိုယ်ဝယ်ထားတဲ့ဇက်တွေရှိရဲ့အဲ့ဒါတွေရှိအဲ့ဒါတွေအကုန်လုံးလည်းအဲနားရဲ့ဒီခင်းတဲ့ဒီ director producer ကြီးကြရဲပြပြီးတော့ပြီးနောက် plan ဆွဲပြီးရိုက်တယ်ပေါ့နော်ဟုတ်ဘယ်နဲ့ဇက်တွေဝယ်တာများပဲဆိုတော့အားလုံးဝယ်တာပြတ်တယ်ပြတ်တယ်အဲ့လိုအရန်ကြိုက်တယ် driver တွေအရန်လိုချင်နေဆိုတော့ဇက်တစ်ခုဝယ်ထားတယ်အဲ့ဇက်ကိုအဲ့လိုပတ်စံဘလောက်ပြီးပြန်ရောင်းမယ်ပြန်ရောင်းပါဆိုတော့ဟာအညာရွယ်ဒါပေမဲ့ဇက်ညိုကြီးဆရာမနာနဲ့ဖုန်းပြောပြီးတဲ့အခါမှာအဲ trust ပေါ့နော်အရန်နာမည် Facebook ပေါ်မှာလည်းအရန်နာမည်ကြီးသွားတဲ့ဇက်လန်အဲ့ဇက်လန်ဆိုရင်တော့ဝယ်ထားတယ်အဲနောက်နှစ်ထဲပေါ့နော်နောက်နှစ်ထဲကဒီနှစ်ထဲနောက်နှစ်ထဲကချိန်ပြီးတော့ရိုက်ဖြစ်မှာပါဟုတ်လောပေါ့နော်မိုင်းလေးတင်သွားတယ်ဒီပြတ်တယ်တော်တော်စိတ်ဝင်စားပါဘူးပါဦးဒါတနာတနာရဲ့ဒီဘယ်လိုပြောမလဲတိုက်ပေါင်ပေါ့ပေါ့ကိုပြရပါမဟုတ်ပါဘူးဒါလက်ခါပေးရဒါနုညာရှင်ကငါတို့ဒီလိုရိုက်နေတဲ့အချိန်ကျတော့ပါပါလေနားတကယ်လို့မပါစေရင်လို့တော့မျက်နှာကိုဖြတ်ပြီးတော့တင်တာအဲ့တော့ပါပါတော်တော်လေးဖြစ်သွားပါဘူးနုညာမောင်သမားလေးပါဟုတ်တာဒါဘလိုလေးအဲ့တော့ကျတော့ကိုကတင်းပြစ်သွားတယ်အလားအင်းရနာဝတ်တဲ့ကာဝင်ကတော့အလိုအခွဲလေအခွဲဆိုတော့အဲငါအဓိကလည်းအဲ့မှာနာဒီနာရပေါင်တန်းမောပေါင်တန်းကိုပြချင်တော့ပြချင်တော့အဲ့နဲ့နောက်ပြီးတော့ဒီဟာကလည်း official ပြလို့မရသေးဘူးလေပြလို့မရသေးဆိုတော့ပေါင်လေးပဲပြလိုက်တာရတာပါလားအဲ့မဲ့လည်းပေါင်ပါရဟောင်ဖြဲကြည့်ရရဟောင်ဖြဲကြည့်ရအာဟုတ်ပါလေအာနာရတယ်မလားငါကိုကကိုပေါင်ပြတာသူများကလက်ပါပြီးတော့မကောင်းလေနော်ကိုဟိုဘက်လည်းမကောင်းဒီဘက်လည်းမကောင်းညအောင်အဲ့လိုမျိုးကိုဖန်နေလည်းပြောထားတယ်တစ်ဖက်ကိုလည်းအဲနင်းနာမပြောဘူးဘောနော်ငါဖန်နီကြတော့လေငါ mainly fan ရန်တောင်းတယ်ယောက်ျားလေး fan ဆိုရင် mainly fan တောင်းတယ်ငါဖန်နီကလုံးဝအဲ့လိုဗီဇာထားတာမျိုးတခြား celebrity နဲ့တွေ့တွေ့ရမျိုးသူလုံးဝမကြိုက်ဘူးမကြိုက်ဘူးဆိုတော့အဲငါတော့အမြင်မှားတယ်တစ်ဖက်ကိုနင်းနာဘောနော်မပြောဘူးနောက်ပြီးတော့သူတို့ကနောက်တစ်ခါဗာလေးဆိုတော့အသာရဲအချစ်ဖွဲ့လေးညင်းကအခုဒီကိစ္စကမပြီးဘူးလေသူကသူတို့ကတနာကိုကြော်ထက်စော်လွယ်ဘူးသူနဲ့မှမမြင်ချင်ကြအောင်အဲ့လိုမျိုးဆိုတော့အဲအထဲမှာလည်းခက်တီးရိုက်တော့သူများတော့တစ်ဖက်လိုတော့ပြောလို့မရဘူးဒါကနုညာရှင်ဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးကယောက်ျားလေးဖြစ်မင်းလေးဖြစ်ဖြစ်လေမင်းလေးဆိုလည်းယောက်ျားလေးနဲ့တွေ့ပြီးလို့လို့ရတယ်လေယောက်ျားလေးလည်းမင်းလေးနဲ့တွေ့ပြီးလို့လို့ရတယ်လေအဲ့တော့ကိုဘက်ဒီဘက်ဒီအဲ့လိုမျိုးမကောင်းတဲ့ဟာနဲ့ပြောနေရဆိုရင်တကယ်ပါဟိုကိုရဲ့ဒီ actor တွေပဲကိုရဲ့ဟိုလူတွေပဲပို့ပြီးတော့ကြားထဲမှာမျက်နှာပြည့်ရပေါ့ပြောနေမပြောနေမပြောနေဘာလို့လဲဆိုတော့ဒီ idol တွေရဲ့ image တကူက fanny ပေါ်မှာလည်းအများကြီးသက်ဆိုင်နေလို့ fanny ကအဲဒီလိုစီကန်ရှိမှာပေါ့နော်စီကန်ရှိမှာ idol ပို့ပြီးတော့ပို့ပြီးတက်တာပေါ့အဲ့တော့တို့တို့အမြင်မှားတယ်တခြား actor တွေတော့မထိခိုက်ဘူးပေါ့နော်ဟုတ်ပါဘူးတော်တော်တော်တော့အဲ့ဒီဟာလေးကိုကြည့်ပြီးတော့ကိုရဲရောင်ရဲရောင်ဆိုတော့ဖြေရှာပဲရှာပါတယ်စိတ်ငတဲ့အစာလေးထွက်လာတယ်နော်ရှာနေတာဆရာရင်းကတကယ်အပြင်မှာလည်းမောင်နှမလိုပဲငါတို့တွေကအဲအခု
ပုံမှန်ဆိုလဲဒါအခုမှသာသနာလဲကားရဲ့သူလဲအမရွေးရဲ့ဒီခံနေလို့ပုံမှန်ဆိုသနာတို့ကအမြင်တွေ့ကြရဲအဲသွားကြလာကြစားကြပေါ့နော်ခီးရပိုင်းလဲတူတူသွားကြရဲဘာလို့လဲဆိုတော့ဟိုမောင်နှမကြီးလိုပဲလေအကုန်လုံးကဒီလောကထဲမှာရှိနေတဲ့လူတွေအကုန်လုံးကအဲ့တော့ဘာပြောလို့ပြောရမလဲမသိဘူးတည်းမှာတက်လာတော့မဟုတ်တိုက်ဆက်ဆံရလဲအဲ့လိုမျိုးအများကြီးတိုက်ဆိုင်မှုတွေလည်းဖြစ်နေပြီးတော့သူနဲ့ကလည်းတောက်လျှောက်ရိုက်ကူးရေးတောက်လျှောက်ဖြစ်နေတော့အခုဒါပြီးရင်လည်းတလားချားတာနဲ့သူနဲ့တောက်လျှောက်တောက်တကားရှိသေးရရှိသေးတော့ကိုရာဘုရားဒုက္ခပဲလို့အာနာလို့အာနာလို့သူ့ကိုလည်းအာနာလို့လေသူလဲတည်းမှာစော်မရှိရဲ့ကောင်းကြီးဆိုတော့ဆောင်ရှိရဲ့ကောင်းလေးဆိုဆောင်ရမှာဆိုပြောပြကြပါလေးကြွပြောထားစင်နဲ့ဘာဖြစ်ဖြစ်ဒါကြောင့်ကိုမောင်နှမရေဒါဒီလိုပဲရိတ်ကွေးလောက်ကြတယ်เนาะဘာလေးမျိုးပြောပြချင်လားရှင်ဘာမှမပြောပြမှာပြိတ္တတရားလေအကုန်လုံးကသိရမလားသူလောလောဖြစ်နေတာဟုတ်တာလားမဟုတ်တာလားဘာလဲဆိုဒါနာအာနာပါပဲအဓိကတော့ဟိုဘက်အဲ့တော်လေးပေါ့နော်ကိုရဲ့လည်းအာနာတယ်အဲ့လိုမျိုးပါတော်မလေးမြန်မာကလို့အာနာအာနာစီကိုရီးယားကျတော့မင်းကလေးဆိုတည်ရမှာဈေးပန်းဘလူးခင်းခင်းခင်းလို့ရတယ်သူကျတော့တည်ရတဲ့အတိုင်းပဲအဲ့လိုဂျီစာလည်းကြောင်းတယ်ဂျီကကြောင်းကလည်းရှမ်းများတယ်အဲ့လိုတနေရာသွားမယ်ဆိုရင်ခုစီသူရောက်မလာဘူးလေတနေရာသွားမယ်ဆိုရင်အဲ့လိုခီးရပါလေဆိုလေအားလုံးကဆုံးနေပြီအဲ့လိုသူ့ထိုင်စားတနေရာပတ်မယ်ဆိုရာအဲ့ငါသွားတက်တယ်အဲ့ငါသွားတက်ပြီးရေချိုးတယ်ရေချိုးကလည်းအဲ့လိုတနေရာရောက်ကြတယ်ပြီးရေချိုးပြန်ထွက်လာကဲသွားမယ်ကောက်ပေါ်တက်ဆိုဘေးဟွားပြန်နေတော့မဟုတ်ဘူးလေအဲ့လိုအပေါ်တက်သွားပြန်ပြီးတော့အဲ့လိုသူ့ရဲ့အပေါ်တက်အောက်ဆီဂျင်ဆောက်သွားပြန်အနည်းလေးအဲ့လို2နာရီ3နာရီလောက်ကြာအဲ့တော့သူ့တော်ပြောအကိုလို့သမီးသာအကိုနဲ့ကြိုက်ရင်တပတ်တောင်ခံမှာမဟုတ်ဘူးအကိုအချိုးနေတယ်သူ့တော်တို့ကဟုတ်တယ်ကွန်မန့်ပေးလိုက်ပြောအဲ့လိုစိတ်မရှိတက်လို့ငါမြင်နေအဲ့လိုတခုဆိုရင်ရှေ့အခုလို့ကြည်နေတာရှေ့တော့ကနေရောက်တယ်အဓိကငါအဲ့လိုအချိန်ဆိုလဲခုတော့ခီးသွားမယ်9နာရီကြာရင်ငါတို့ဘယ်ဘယ်စတော့မယ်ဆိုတာ10နာရီလောက်တည်း ready ဖြစ်နေ prepare site ထိုင်စားမယ်ငါအဲ့လိုတိုက်မျိုးအရင်အဲ့လို active กว่าတည်ရမှာအဲ့တော့သူကြတော့သူ့မင်းစားပါစားပါတယ်အကိုနဲ့သမီးနဲ့အဲ့တော့ပြောပါကလောသွားအကိုနဲ့သမီးနဲ့အဲ့လိုကြိုက်တာကြိုက်ရင်လို့တပတ်တောင်ခံမှာမဟုတ်ဘူးအဲ့လိုအကိုစောင့်ရတယ်အကိုအရှိကြီးသားရေလို့စားအဲ့လိုပဲသူတို့လည်းလိမ့်ဖဲလိမ့်ဖဲနေပဲငါတန်ခံရတာပဲဒါဆိုစက်ညံတဲ့ညံနေမှာကိုကပါမယ်ရင်းရောင်ကြောက်တော့ဒါအေးသွားအေးစေးချေးတူတလဲချေးတော့တူအဲ့လိုတလဲရင်းသူကရွေ့လို့ရတူရွေ့မှာသူကြည့်ပြီးတကကြာအားမရဖြစ်နေဖြစ်နေမဖြစ်တော့ပါဘူးမောလေမောလို့သူကြည့်ပြောလို့အဲ့သူကြည့်လိုက်သူဖလိုနဲ့သူ့ကိုပဲကြည့်လိုက်တော့စိတ်တွေကိုရှော့ချလိုက်တော့ကိုမြန်နေရာပဲရှော့လိုက်တော့သူ့ကိုပဲသူနေပါစီတော့ပေါ့ဘာဖြစ်လာဖြစ်လာမယ်ဒီကတော့ဒီလိုမျိုးတွေကလုံးဝမဖြစ်နိုင်ဘူးလားရမှာမဟုတ်ဆွဲဆောင်မိမှာလုံနေပူပြီးတော့လုံလာရတယ်အဲပရိသတ်တွေလည်းပူပြီးထိတွေ့လာရတယ်အဲ့ဒီပေါ်မှာလည်းကိုကတေချာလေးအာရုံစိုက်ပြီးလုံရမှာပြီးစလွယ်ပေါ့ဒါပြီးစလွယ်လည်းမလုံချင်တော့တေချာစကေဂျူးတလောက်တကားလားစီးပြီးဆိုတော့တကားပဲပေါ့နော်လုံချင်ဆိုလည်းပုံမှန်ဆိုတော့3ကားလောက်တော့ကိုကရိုက်ကြတယ်ဒါတလောက်2ကားလောက်ပဲအဲတကားကိုရက်15ရက်ရက်20ပေါ့နော်ပေးဖြစ်တယ်အဲ့လိုမျိုးကြီးတော့ရိုက်တယ်ဒီကားဆိုလည်းငါတို့ရက်20လောက်ပြီးရမယ်အဲ့ဒါပြီးရတယ်ဒါပကံပေါ့ကိုမမြင်တဲ့တကားထက်တက်ပြီးဆရာရင်းနဲ့ကလောသူနဲ့တလပြန်တက်ပြန်စင်းမန္တလေးမှာပိုင်ငုံနဲ့တလားပြအဲ့လိုမျိုးအဲ့လိုတောက်လျှောက်ဆိုတော့အဲလှုပ်ရတာပေါ့နော်ဟုတ်ကဲ့ပါမွေးလာလေးကတော်တော်လေးကန့်ကောင်းတယ်လို့ပြောလို့ရမှာဆိုက်တယ်ဟုတ်တယ်ဒီနေ့မွေးနေပေါ့သူကမွေးကလေးကဗေးတယ်ကောနောက်ပြီးတော့အနာမေးသမီးကဗေးတယ်နားရဲ့ဒီနေ့အသက်အရွယ်ကနားရဲ့အဲ့လို height ဖြစ်ဆုံးအချိန်ပေါ့နော်အရင်တက်တဲ့အချိန်ဆိုတော့မွေးနေ့မတိုင်ခင်ကလေးကအရင်ထူးဆန်းတဲ့ဟာတွေအများကြီးပေါ့နော်အဲ့နောက်ပြီးတော့အဲ့လိုပေါ့ကံကောင်းခြင်းပေါ့နော်အဲ့လိုဟာမျိုးတွေအဲရဟဘာရေနာပစ္စည်းနောက်ပြီးအဲ့လိုပေါ့စိန်ခံပစ္စည်းအဲ့လိုဟာကြီးဆိုတော့ကိုကမတောင်းမင်းနဲ့ကိုကမလုံအဖော့မထုတ်ရပဲနဲ့သူ့လိုလိုရောက်လာတယ်ပေါ့အဲ့လိုမျိုးလေးဒီနှစ်မွေးနေ့ရတူတူကြပါဟုတ်အဲ့ဆိုဒါတော့ဘာဖြစ်ဖြစ်ပေါ့ဖြစ်တဲ့ပြိတ္တိတွေပေါ့ပြီးတော့တခုဆိုလို့ရှိရင်လည်းဒါသာတောက်ကိုအထင်မလွေးကြပေါ့လွေးပါနဲ့ကိုကအေးဆေးနေရလို့အဲ့လိုမျိုးအဓိကကငါကိုရန်ကလည်းအမှုညာရှင်ကြပါငါရဲ့အရှိမကြပါငါပြန်မှုညာရှင်နဲ့မှမတွေ့ဘူးလေမတွေ့ဘူးဆိုတာဘာလဲဆိုအရင်နားလေကနားလေပြီးရတယ်အမှုညာရှင်ဆိုတာလေဒါဆိုကိုနဲ့တွေ့နေတဲ့ရီစားဆိုလည်းအဲ့လိုပဲအတည့်ရမလားသူတို့ကတော့ဟာတဝင်းတူရယ်လေးမလုံးနဲ့ဟိုအောင်မလုံးနဲ့ဒီအောင်မလုံးနဲ့ဒါပေမဲ့အမှုညာရှင်ဆိုတာလောက်ရတယ်လေအဲ့တော့တို့ကြည့်ပြောကွာလေပူလာတော့ငါလူချင်းချငါဘယ်တော့မှအမှုညာရှင်နဲ့ကိုကိုရန်ဖြစ်နေရောတဲ့နှစ်ယောက်နှစ်ယောက်ဆိုရင်အရင်မှများမှဆိုတော့အဲ့တော့အမှုညာရှင်နဲ့တော့တွဲဖို့ဟိုဘာမျိုးမဖြစ်နိုင်ဘူးပေါ့နော်ကိုစိတ်နဲ့လည်းမရနိုင်တော့တဝင်းတူနေရတယ်ပဲအဲ့တော့ဟုတ်ပါဘူးโอเคပါဒါနေ့စစ်တူကျေးဇူးပါလေးတော့ရှင်ပါ